ချင်းတွင်းမြေရင်နဲ့ဥရုမြေတပြိုင်နက်မြင့်တက်လာတာကြောင့်ခန်းနီးခံပညာရေးမှုကပြောပါရယ်စာတင်ကြောင်း50ကျော်ယာယီပိတ်ထားရာကြောင့်ခန်းနီးမြို့နယ်တွင်23ခန်းကျောင်းနဲ့ခန်းနီးမြို့နယ်တွင်28ကျောင်းထိရှိနေတာဖြစ်ပါတယ်ချင်းတွင်းမြေဟာခန်းနီးမြို့ရဲ့ဆွေးရည်ရေမအထံ၅ပေခန့်ကျော်လွန်ရောက်ရှိနေတာကြောင့်ဩဂတ်လ14ရက်နေ့ကစတင်ပြီးခန်းနီးမြို့နယ်တွင်ရှိစာတင်ကြောင်း27ကျောင်းယာယီပိ
August 26 ရက်နေ့က စတင်ပြီး ဟောင်းမလေးမြို့နယ်အတွင်းရှိ စာသင်ကျောင်းပေါင်း 22ခန်းအကျောင်းကို ယာယီပိတ်ထားခဲ့ရတယ်လို့သိရပါဗျာ စာသင်ကျောင်းတွေပိတ်ထားရတဲ့အခြေအနေနဲ့ရေပြန်ကြတဲ့အခါအစာထိုးပြန်လဲတင်ကြားပေးမယ့်အခြေအနေနဲ့ပတ်သက်ပြီးခဏိခံပညာရေးမှုဥအောင်ကျော်မြင့်ကအခုလိုပဲပြောပါတယ်။ဒီကနေ့ဟိုမင်းကတော့ဒီနေ့မှပြန်ဖြစ်လာတာဆိုတော့နော်ဟိုမင်းကလက်ဆက်ဆင်ကြောင်းတန်းကြီးကဒီနေ့အစီမဆက်ဆက်ကြောင်းရှိတယ်။ဒီကြတော့ဆိုလို့ရှိရင်ဒီကျောင်းသားတွေကတတ်မှတ်ထားတဲ့ကျောင်းတော်တွေပြည်ပြီးအောင
လက်ရှိမှာမြေရည်မြင့်တက်နေမှုကြောင့်စာတင်ကျောင်းတို့ရာယီပိတ်ထားရတဲ့အခြေအနေကြောင့်ကျောင်းသားကျောင်းသူတွေရဲ့တင်ကြားရေးနှောင့်နှေးမှာကိုလည်းမိဘတွေကစိုးရိမ်နေကြတယ်လို့သိရပါတယ်။ ပြီးခဲ့တဲ့ဇူလိုင်လကလည်းကျောင်းတွေပိတ်ခဲ့ရပြီးအခုထပ်မံကျောင်းတွေပိတ်ထားရတာကြောင့်ဆာမလိုက်နိုင်မှာကိုစိုးရိမ်ရတယ်လို့ဟုံးမလင်းမျိုးနယ်ခိုးဘဲဝရက်ကွက်နေကျောင်းသားမိဘတအူကပြောပါရယ်။ချင်းတွင်းမြေဟာဇူလိုင်လအတွင်းခန်းနီးနယ်ဟုံးမလင်းမျိုးတို့မှာနှစ်ကြိမ်မြင့်တက်ခဲ့ရာအဲ့ဒီမျိုးနယ်များရှိစာတင်ကျောင်းအချို့ကိုပထမအကြိမ်ကတပတ်ကျော်ခန့်အထိယာယီပိတ်ထားခဲ့ရပြီ
ကနေမျိုးရဲ့ဆိုရင်ရင်မအထက်9ပေကျော်ဟောင်းမလင်းမျိုးရဲ့ဆိုရင်ရင်မအထက်3ပေကျော်ဖောင်းပြေမျိုးရဲ့ဆိုရင်ရင်မအရှောက်ဖို့ပေဝက်ခန့်အလိုမော်လိုင်းမျိုးရဲ့ဆိုရင်ရင်မရောက်ရှိဖို့3ပေကျော်ခန့်မင်းကင်မျိုးရဲ့ဆိုရင်ရင်မရောက်ရှိဖို့နှစ်ပေကျော်ခန့်ရှိနေပြီဖြစ်ပါတယ်။ ဒါပြင်ကနေမျိုးမှာရေအမှန်1500ဆင်တီမီတာနဲ့မုံရွာမျိုးရဲ့ဆိုရင်ရင်မရောက်ရှိဖို့နှစ်ပေကျော်ခန့်အထိရောက်ရှိမြင့်တက်နေလို့အဲ့ဒီမျိုးတွေရှိမြကန်းပေးနေအနှိပ်ပိုင်းနေထိုင်သူတွေအနေနဲ့အထူးသတိပြုနေထိုင်ကြဖို့အတွက်မိုးလေဝသနဲ့ဇလဗေဒဦးစီးဌာနကသတိပေးချက်ထုတ်ပြန်ထားတယ်လို့သိရပါတယ်။